ကျမရေးဌာနပိုင်းတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုတော့မေစုကပေးပို့ထားပါတယ်ရှင် ကိုဗစ်-19ကာကွယ်ဆေးနဲ့ကုသဆေးတွေကိုတည်တည်ကြကြရရှိဖို့ကမ္ဘာတဝန်းလုံးမှာမျှော်လင့်နေကြပါတယ်မြန်မာနိုင်ငံအနေနဲ့လည်းကာကွယ်ဆေးရရှိဖို့ကြိုးပမ်းနေတဲ့အထက်မှာပါဝင်နေပါတယ်အရှိမကျန်းမာရေးနဲ့အားစားဝန်ကြီးဌာနကကိုးစရာခိုင်နှုန်းတက်ရောက်အားရှိတဲ့ကာကွယ်ဆေးကိုဝယ်ယူရရှိရေးကြိုးပမ်းနေရဖြစ်ပြီးအခြားနိုင်ငံတွေရရှိတဲ့နေထူကာကွယ်ဆေးရဖို့ကြိုးစားနေရကြောင်
lau atadin le si lau. Taro leve jenuru gue ya si ya sa jenuru edi kagazi gue biye jenu pirang tu gue ni tanaga usau season ni bi leve cipade. Acanai ni jare ni tuwe jenu ya si gue juta atau ni la cipiro video you know mana toa me cipade. Kagazi leve ya si gue jenu cipiro si man sauye ni bi sura pirang tu gue ni cipiro ya. COVID-19 ဖြစ်ပွားတာဟာလူရဲ့ထူထပ်တဲ့ရန်ကုန်မြို့မှာအများဆုံးဖြစ်ပွားမှုရှိနေတာဖြစ်လို့နိုဝင်ဘာလ15ရက်ကစပြီးရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနကနေလူစုလူဝေးဖြစ်ပေါ်နိုင်စရာရှိမဲ့ဈေးပေါင်း100ကျော်မှာ ကန်ဆာဆောင်လေးပြီးပြီးတော့သူတို့စိတ်ဝင်စားဆွဲဆောင်ဥက္ကဆလူရှင်လဲကျွန်တော်တို့ကတခုအသိပေးထားတာကဒီပမ်ဖလက်ထဲမှာဆိုရှင်ကျွန်တော်တို့လူတွေကရောဂါလက္ခဏာမပြပဲနဲ့ရောဂါလက္ခဏာမပြပဲနဲ့ပိုစတစ်ဖြစ်တယ်လို့က60 90ရတယ်ရှိတယ်။ဒါကိုလူတွေကျွန်တော်တို့တိတိကျကျကိုကျွန်တော်တို့အသိပေးတယ်ဒီပမ်ဖလက်ပါလေကျွန်တော်ကပါတယ်။ဒါဆိုလို့ရှိရင်ပြည်သူလူထုကဝယ်နေစရာဝယ်နေစရာလို
ကိုဗစ်19ကာဝယ်ဆေးရရှိဖို့အသုံးပြုနိုင်ဖို့ကိုမြန်မာနိုင်ငံရဲ့ကိုဗစ်19ဗဟိုကာဝယ်ထိန်းချုပ်ရေးကော်မတီကလည်းဦးစားပေးချိတ်ဆက်ဆောင်ရွက်နေရလို့ဆိုပါတယ်ကျွန်မမေဆူပါ